မြန်မာနိုင်ငံဟာ2010ခုနှစ်မှာသမိုင်းစာမျက်နှာသစ်တစ်ခုဖွင့်လှစ်နိုင်ခဲ့ပါတယ်။အဲ့ဒီအချိန်ကစပြီးနိုင်ငံရေးစီးပွားရေးနဲ့ဥပဒေပိုင်းဆိုင်ရာစတဲ့ပြုပြင်ပြောင်းလဲမှုများစွာကိုစတင်ဆောင်ရွက်ခဲ့တာဖြစ်ပါတယ်။အာရှဒေသရဲ့အချက်အချာအကြုံနေရာမှာတည်ရှိတဲ့မြန်မာနိုင်ငံဟာဂျွင်းတဲ့တပ်ထုတွေရေအားလျက်စစ်စိုက်ပျိုးရေးနဲ့ခရီးသွားလုပ်ငန်းတွေမှာစီးပွားရေးအရလုတ်ကင်နိုင်တဲ့အရင်းမြစ်တွေနဲ့အခွင့်အလမ်းများများစွာရှိနေတာကြောင့်ပြည်တွင်းမှာသာမကပဲနိုင်ငံတကာကယဉ်ကျေးမြုပ်နှံသူများပါအလေးထားစရာမျက်နှာစာတစ်ခုဖြစ်လာပါတယ်။နိုင်ငံတော်အစိုးရအနေနဲ့ကဏ္ဍပေါင်းစုံမှာယဉ်ကျေးမြုပ်နှံမှုများကိုဆွဲဆောင်ခြင်းပေမဲ့တချို့သောယဉ်ကျေးမြုပ်နှံမှုများဟာအခြားသောယဉ်ကျေးမြုပ်နှံမှုတွေထက်ပိုမိုအကျိုးရှိနိုင်တယ်ဆိုတာကိုသိရှိနားလည်လာခဲ့ပါတယ်။တဘာဝတယံဇာတများထုတ်ယူရေးကဏ္ဍမှာယဉ်ကျေးမြုပ်နှံခြင်းအပြင်အလုတ်ကိုင်းတွေဖန်တီးပေးပြီးနိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုပါအထောက်အကူဖြစ်စေပေမဲ့လူမှုရေးနဲ့ပတ်ဝန်းကျင်ဆိုင်ရာထိခိုက်မှုတွေမြင့်တက်လာနိုင်ပါတယ်။တဘာဝတယံဇာတတွေမှာယဉ်ကျေးမြုပ်နှံမှုပြုတဲ့အခါအန္တရာယ်ဖြစ်စေတဲ့ဓာတုပစ္စည်းတွေကိုအလွန်ကျွံသုံးဆွဲမှုကြောင့်မြစ်ချောင်းများညစ်ညမ်းလာခြင်းတစ်တောများပြုံးတီးလာခြင်းမြေစည်းလွှာများယိုယွင်းပျက်စီးခြင်းနဲ့ကျန်းမာရေးထိခိုက်မှုများစတာတွေဟာကမ္ဘာတစ်လွှာမှာအများဆုံးကြုံတွေ့နေရတဲ့ထိခိုက်မှုတွေပဲဖြစ်ပါတယ်။ယင်းနှိမ့်ညွန့်မှုတစ်ခုပြုလုပ်တော့မယ်ဆိုရင်ကနဦးစန်းစစ်လေလာမှုတွေပြုလုပ်နေစဉ်အတွင်းမှာပဲဖြစ်ပေါ်လာနိုင်တဲ့လူမှုရေးနဲ့ပတ်ဝန်းကျင်ဆိုင်ရာဆုံးရှုံးမှုတွေကိုမမြင်တတ်ကြတဲ့အတွက်စီးပွားရေးအရစစ်မှန်တဲ့ကုန်ကြစရိတ်တွေကိုထည့်သွင်းတွက်ချက်ထားတယ်လို့ယူဆလို့မရပါဘူး။တစ်တောများနဲ့ရေဝေရေလဲဒေတာများကဲ့သို့သောတဘာဝပတ်ဝန်းကျင်နဲ့တဟဇာတဖြစ်စေမဲ့ဂေဟစနစ်တွေဟာလူသားတွေအတွက်ကြံပိုးမဖြတ်နိုင်တဲ့အထောက်ပံ့ကောင်းတွေပဲဖြစ်ပါတယ်။တစ်တောတွေဟာလေဒုကိုတန့်ရှင်းစေတယ်။မြေစည်းလွှာတွေတိုက်စားခံရမှုနဲ့ရိုယွင်းပျက်စီးမှုတို့ကိုအကာအကွယ်ပေးတယ်။ရာသီဥတုကိုလည်းညီညွတ်မြတ်ကြစေပါれ။တဘာဝတရားကြီးကဒီလိုအထောက်ပံ့ကောင်းတွေကိုပေးနေပေမဲ့ဒီလိုအထောက်ပံ့ကောင်းတွေဆုံးရှုံးသွားရင်တော့စီးပွားရေးအရကုန်ကျစရိတ်တွေရှိလာပါれ။ဒါကြောင့်ဒီလိုဂေဟစနစ်တွေကိုပြန်လည်ကောင်းမွန်အောင်တည်ဆောက်ဖို့ဓမ္မမဟုတ်လေတန့်စင်ခြင်းရေတန့်စင်ခြင်းစတာတွေပြန်လည်ဖန်တီးယူဖို့ဆိုရင်ဒေါ်လာတန်ပေါင်းများစွာကုန်ကျမှာဖြစ်ပါれ။ရင်းနှီးမြှုပ်နှံမှုဆိုတဲ့အပိုင်းမှာကျွန်တော်တို့ကကျွန်တော်နိုင်ငံသားတွေအတွက်ကိုအလောက်ကန်အခွင့်အလမ်းတွေများများဖန်တီးပေးနိုင်တဲ့ရင်းနှီးမြှုပ်နှံမှုမျိုးတော့ကျွန်တော်တို့ရဲ့သဘောပေါက်ခြင်းပုံမှာတည်ရောက်မှုနည်းပါးတဲ့ဒီရင်းနှီးမြှုပ်နှံမှုမျိုးနောက်တစ်ခုကကျွန်တော်တို့တိုင်းနိုင်ငံသားတွေပုံမှာဤပညာတွေလွှဲပြောင်းပေးနိုင်တဲ့ကျွန်တော်ရင်းနှီးမြှုပ်နှံမှုမျိုးတော့ကျွန်တော်တို့လူအတိုက်အဝန်းတစ်ခုလုံးပေါ့ကျွန်တော်တို့ရဲ့လူပေါင်းအဖွဲ့အစည်းတစ်ခုလုံးပေါ့မှာဟိုပုံမှုပြီးတော့အကျိုးပြုနိုင်တဲ့ရင်းနှီးမြှုပ်နှံမှုမျိုးဒါကြောင့်နိုင်ငံတော်အစိုးရအနေဖြင့်အဓိကကြားလာတဲ့ယင်းနှိမ့်ညွတ်နှံမှုဆိုင်ရာဥပဒေများမူဝါဒများနဲ့လုံထုံးလုံနည်းများကိုပြင်ဆင်ရေးဆွဲလျက်ရှိပါတယ်။ယင်းနှိမ့်ညွတ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားရေးမှုဦးစီးဌာနကလည်းယင်းနှိမ့်ညွတ်နှံသူများမိမိတို့ယင်းနှိမ့်ညွတ်နှံခြင်းနဲ့ကဏ္ဍလိုက်လမ်းညွန်ကူညီပေးနိုင်ရန်သက်ဆိုင်ရာဝန်ကြီးဌာနများမှကိုယ်စားလှယ်များပါဝင်တဲ့ယင်းနှိမ့်ညွတ်နှံမှုဆိုင်ရာပူးပေါင်းလုပ်ငန်းအဖွဲ့ဖြင့်တနေရာထဲမှာပဲဝန်ဆောင်မှုပေးတဲ့စနစ် one stop service ကိုတည်ထောင်ပေးခဲ့ပါတယ်။မဖွင့်လိုက်ခြင်းအပြင်ဌာနဆိုင်ရာကလည်း73ခုတော့ပါဝင်လာတဲ့အတွက်ကြောင့်မို့လဲရင်းနှီးမြှုပ်နှံသူများမြန်မာနိုင်ငံကိုဓာတ်ရက်ခါမယ်။ဘယ် sector မှာရွေးချယ်ပြီးတော့ရင်းနှီးမြှုပ်နှံလို့ရှိရင် win-win system လို့ပေါ့။ရင်းနှီးမြှုပ်နှံသူများအနေနဲ့ရောကျွန်တော်တို့မြန်မာနိုင်ငံအနေနဲ့ရောဘက် sector မှာဟိုရင်းနှီးမြှုပ်နှံမယ်ဆိုတော့ပြင်မယ်ဆိုတဲ့ဟာလေးတွေကိုအကြံကောင်းညာကောင်းတွေလည်းပေးနိုင်ပါတယ်။မြန်မာနိုင်ငံမှာရှိတဲ့ဌာနဆိုင်ရာလုပ်ငန်းများကိုလည်းအုံမိုသဘောပေါက်လာမယ်လို့ညွှန်နေမိပါတယ်မြန်မာနိုင်ငံဟာယင်းနှိမ့်ညွတ်မှုဆိုင်ရာလုံဆောင်ချက်တွေကိုစီမင်းစည်းကမ်းနဲ့အညီပုံစံတကျဖြစ်စေရန်အတွက်အရေးကြီးတဲ့အဆင့်တွေကိုဆောင်ရွက်လျက်ရှိနေပြီဖြစ်ပါတယ်မင်္ဂလာတုံးဆက်မှုဆောင်ဟာယင်းနှိမ့်ညွတ်သူတွေလိုအပ်တဲ့အခြေခံအဆောက်အုံတွေအတွက်နိုင်ငံတော်အစိုးရရဲ့ဂတိကဝတ်ပြုထားတဲ့အကောင့်ထည့်ဖော်မှုကိုကိုစားပြုဖော်ပြနေတာပဲဖြစ်ပါတယ်မင်္ဂလာတုံဆက်မှုဇုံမှာဆိုရင်ပြက်စစ်မီကိုပုံမှန်အသုံးပြုနိုင်ပြီဖြစ်ပြီးစွန့်ပစ်ပစ္စည်းတန့်စင်ရေးစနစ်တခုကိုလည်းဆောင်ရွက်ပေးချပါသေးတယ်။ရင်းနှီးမြှုပ်နှံမှုတွေကိုဖိတ်ခေါ်ဖို့အတွက်ကကျွန်တော်တို့ဘာကိုအခြေခံလဲဆိုရင်ကျွန်တော်တို့ရဲ့အမျိုးသားဘက်ဆိုဖွံ့ဖြိုးတိုးတက်မှု
စီမံကိန်းကိုကျွန်တော်တို့အခြေခံပါတယ်ဒီစီမံကိန်းပေါ်မှာရှိတဲ့ဒီစီမံကိန်းရဲ့ရည်မှန်းချက်တွေကိုအခြေခံပြီးတော့မှကျွန်တော်တို့ဒီမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုအနေနဲ့ကျွန်တော်တို့ဒီ20ပေါ့နှစ်ရှည်ရင်းနှီးမြှုပ်နှံမှုမြင့်တင်ရေးစီမံကိန်းတစ်ခုကိုကျွန်တော်ရေးဆွဲပါတယ်ဒီစီမံကိန်းကနှစ်ထောင်ဆယ်တခုနှစ်ကနေနှစ်ထောင်သုံးဆယ်အထိနှစ်နှစ်ဆယ်အတွင်းမှာကျွန်တော
မှုတတရမှုထိုးချိုးတရမှုတွေမှာပေါ်ပေါက်စေရဘူးဝင်လင်းမြင်သာမှုရှိရမယ်နောက်ကျွန်တော်တို့ကဒီလက်ပေးလက်ယူနဲ့ပတ်သက်ပြီးတော့ကင်းစင်ရမယ် UNDP နဲ့ UNEP တို့ပူးပေါင်းထားတဲ့စင်ရဲနွမ်းပါမှုနဲ့ပတ်ဝန်းကျင်ဆိုင်ရာအစပြုအစီအစဉ် UNDP UNEP Poverty Environment Initiative ဟာဆိုရင်မြန်မာနိုင်ငံမှာတာဝန်ယူမှုရှိတဲ့ရင်းနှီးမြှုပ်နှံမှုတွေတိုးတက်ဝင်ရောက်လာနိုင်ဖို့အတွက်ရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနနဲ့လက်တွဲပူးပေါင်းဆောင်ရွက်လျက်ရှိပါတယ်။တာဝန်ယူမှုရှိတဲ့ရင်းနှီးမြှုပ်နှံမှုဆိုတာကမလိုလားအပ်တဲ့သဘာဝပတ်ဝန်းကျင်ဆိုင်ရာထိခိုက်မှုတွေနဲ့လူမှုရေးဆိုင်ရာထိခိုက်မှုတွေမဖြစ်ပေါ်စေဘဲမြန်မာနိုင်ငံရဲ့ပြည်သူပြည်သားတွေအတွက်အကျိုးအမြတ်ရှိစေမယ့်ရင်းနှီးမြှုပ်နှံမှုများကိုဆိုလိုတာပဲဖြစ်ပါတယ်။အထူးသဖြင့်သဘာဝတည်ရန်စာကြတွေကိုထုတ်ယူတဲ့ရင်းနှီးမြှုပ်နှံမှုတွေအပါအဝင်ရင်းနှီးမြှုပ်နှံမှုတစ်ခုကိုခွင့်ပြုချိန်မှာဖြစ်ပေါ်လာမဲ့ကုန်ကျစရိတ်တွေနဲ့အကျိုးအမြတ်တွေကိုဘက်ပေါင်းစုံမှအပြည့်အဝထည့်သွင်းစဉ်းစားပြီးဆုံးဖြတ်ချက်တွေချမှတ်ရမှာအထောက်အကူပြုနိုင်ဖို့လက်တွဲဆောင်ရွက်သွားမှာဖြစ်ပါတယ်။ဒါ့အပြင်ငယ်ရွယ်တဲ့မျိုးဆက်သစ်လူငယ်များအကောင့်ထဲမဖော်ရသေးတဲ့ရေအားပြတ်စစ်စွမ်းအားများပေါများလာတဲ့တွင်းတွက်တက်ချူများမြေစီဩဇာကောင်းမွန်တဲ့စိုက်ပျိုးမြေများအဆင့်တန်းမြင့်မားတဲ့ရင်ကျေးမှုအမွေနှင့်များစွာကလည်းမြန်မာနိုင်ငံရဲ့စီးပွားရေးအရအချက်ချာချမှုကိုထက်လောင်းဖြည့်ဆည်းပေးချပါသေးတယ်။မြန်မာနိုင်ငံရဲ့30ရာနှုန်းသောပြည်သူတွေသာဖြတ်စစ်တဲ့အားကိုတုံးဆွဲနိုင်ပြီးလူဦးရေစုစုပေါင်းရဲ့၄ဘုံတဘုံလောက်ကတော့ဆင်းရဲနွမ်းပါမှုအဆင့်မှပဲရှိနေသေးတာကြောင့်နိုင်ငံတော်အစိုးရအနေနဲ့နိုင်ငံရဲ့အရင်းမြင့်များကိုအသုံးပြုခြင်းဖြင့်ရင်းနှီးမြှုပ်နှံသူတွေအတွက်စီးပွားရေးဝန်ကျင်ကောင်းတစ်ခုဖန်တီးပေးနိုင်ဖို့ဆောင်ရွက်ခဲ့ပါလေ။တာဝန်ယူမှုရှိတဲ့အရေးသွေးပြည့်ရင်းနှီးမြှုပ်နှံမှုတွေကိုဆွဲဆောင်နိုင်ခြင်းအပြင်စီးပွားရေးလုပ်ငန်းတွေအနေဖြင့်မြန်မာနိုင်ငံရဲ့ရေရှည်တည်တံ့နဲ့ဖွံ့ဖြိုးတိုးတက်မှုလမ်းကြောင်းကိုပုံဖော်ပေးနိုင်မဲ့အခွင့်အလမ်းတွေရရှိမှာဖြစ်ပါလေ။ယခုချိန်ဟာနောက်မျိုးဆက်သစ်လူငယ်တွေရဲ့အနာဂတ်ကောင်းကျိုးအတွက်ထိခိုက်မှုမရှိစေအောင်ဆုံးဖြတ်ချက်တွေချမှတ်နိုင်ဖို့အတွက်မြန်မာနိုင်ငံရဲ့အရေးကြီးတဲ့အခိုက်အတန့်ကာလတစ်ခုလို့ပြောရမှာဖြစ်ပါတယ်။